Nenganduano, sweet umbata, eat a movie, let a movie, in a movie with a ตุ๊ชินเปียวตุ๊ชินโนจ้าจิโนชิสตากูจิชูณีจ้าเดอาเปณีจ้าเดปิตาปองมิงลาปองเนี่ยปี่สุญจ้าบาสิโลนึกคุเสร็จตาบาครับเนี่ยอีอามัวเมเชิงหาวยกบาบีโอเคดาดีเนี่ยเราจะไปไฟแนลบวยบาดาไฟแนลบวยโอเคเราบวยเซมบองเมียงๆซัวโอเคออซุณสุกวยพี่รอเปลี่ยนๆลาเปลี่ยนๆลาเปลี่ยนๆลาเองเนี่ยบวยบองนะสิ้นเซียนนี่จ่อซัวพี่โอเคดีๆรอ ไฮเนเวย์ไฮเนเวย์ส่วนประตูอ่ะช้ำยังพี่มาเลยปัตมาดุติยาประตูยามเลยไปอีกตะกะเนาะเสียนซีซั่นนี่จ้าพี่เออเสวยซ่าซ่าเสวยซ่านี่จ้าพี่ไอ้ตัวเปลี่ยนแม่ตัวเนี่ยตัวอ่ะเอาจังลูกปีจีเนี่ยตาอูปีจีเนี่ยตาอูโอเคเราจะด้วยอ่ะวันดูเนี่ยงวยโตไอ้ตัวคลีดิวเสียนี่บอกดุติยาประตูยาม แล้วก็เขาหนึ่งอ่ะแตมโบฮะแตมโบแตมโบแตมโบสุดาก็นั่งลงเนี่ยเนาะไอ้เนี่ยมาตัวแตมโบตัวพี่ยาราชีเนี่ยพี่ไม่ยาราชีอ่ะเบียพี่ใช่ลูกยาราเลยว่าแตมโบพี่อะไรเก็บบ่เบียเอ้ยจะเทมาแล้วแตมโบพี่ลูกแต่ไม่เจอรู้ว่าแตมโบเป็นเราเลยไม่ดีสักอะไรเปลี่ยวเลยแต่เงาบอกว่าอีเดียวเราต้องโต้เต็มตัวอ่ะพี่ไม่ยาราชีแตมโบเขาแก่โอ้จะเขาแก่ไอ้เราดีแตมโบบ่มา ตรงเจ้าลงนี่ไม่รู้จะจำเลยเขาเจ้าเขาจำละไอ้เราเจ้าดีเนี่ยมาอาเก็บเนี่ยได้ยังเนี่ยเราไม่จำไม่ได้เสียดีเอาไหมคิดว่าการเราเจ้าอุ้งเส้นเบาบ่เขมียอุ้งเส้นเบาบ่ไอ้เราเจ้าเอาเก็บยาได้หนุ่ยเจ้าโกโซบีโอเคเอาเก็บเขมียเดี๋ยวการเราเจ้าลูกจะน้อยอู้อ่างจ่อชิมาอ่างจ่อชิมาไม่ด้วยสิล่ะชิมาอ่างจ่อชิมาไม่เหนียวไหมเอาเก๋ไอ้เราเจ้าหาว่าชิดเด้อเนาะ พันล้านยิ่งจีจูอาเบนี่จ้าเลยมีบาบีมีอะไรขมิ้นโอเคแต่โบสุดเลยเขาสิเอากันเองที่เจเนตตาอูรุเย่ฮาริอาเนลูกสวยมีอุ้งเสียงยีจีอาฮากุเอคลิมยาวเลยชูซาอาเบจ้าบ้างละขมิ้น ช่วยในเล่จะนอนมาเล่ไหนมาเทมาเลยมวยในเล่จะนอนมาเล่ไหนมาขมิ้นอ่ะไม่ใช่แบบนี้เชียงยืนสู้อะไรดูเวทีดูจีนูมีระจูดากันเลยดีบุญเลี้ยงขันรักจีน่ะโยชิเนียก้าวเนี่ยโอเคเปล่าโบราณมวยดีบุญเลี้ยงที่มาทำมุ่งเชื่อเชิงกันตัวโยชิเนียมาบีบีอ่ะไม่นะโบ พอดีสุดท้ายสุดยังปัทมาสุราแต่โมดเกชีบาดเบียแต่โมชีนะพ่อแชมป์ยังสุดสุราแต่โมดเกชีบาดเบียแม่เนี่ยเอาวิทย์ครับเนี่ยโดนยีกูเนี่ยวปั้นในเช้าเมื่อวะเมื่อวันศุกร์ทำไมปลุกตัวตัวยาวเนี่ยสุดยังไงอ่ะยี่จีดันเนี่ยยาวตัวบุ๋มแม่เนี่ย แชมป์ยังสู้โดนเนี่ยอยู่ไหมครับผมได้ครับแชมป์ยังสู้กูอยู่โดนเนี่ยปั้นในที่เราอยากเช่าไม่ได้ไม่ได้ต้องยืนนี่ละไอ้ยืนนี่อยู่อะไรท่ากันเนี่ยในบ้านอยู่อะไรแชมป์ยังสู้กูอยู่โดนเนี่ยเช่าไม่ได้ แชมป์ยังสู้ที่โดนเนี่ยเช่าไม่ได้ปีนั่นเองคนหนึ่งก็ตามโมดีตามโมเราจะนั่งรถบ้านเนี่ยมาเลยได้มาทำยังทำยัง
ကျွန်တော်တို့အခြေခံကောင်းပြီးတော့ရေလောင်းပေါင်းနေပြီးတော့ဒီနေရာအထိရောက်အောင်ရှောက်ခဲ့ပြီ။ဟုတ်ကဲ့ကျွန်တော်တို့ညီကိုတွေစူးစားခဲ့တာဟောအခုဆိုရင်ဘလူဘွဲကိုတိုင်ခဲ့ပါပြီခင်ဗျာ။ဘလူဘွဲရောက်ခဲ့ပြီ။ဆရာလည်းချထားပြီးတဲ့ခေါင်းစဉ်ကဘာလို့လဲ။ဟုတ်တယ်ဗျာ။ဘလူဘွဲရောက်လာပြီးပေးတာတဲ့ခေါင်းစဉ်ကတန်ဖို့ဘလူဘွဲနဲ့တန်ဖို့တိတ်ကြိုက်သဗျာ။မှန်တ
ตีมาเนี่ยเด้ဟုတ်တယ်အဲ့တော့ခင်ဗျားတို့ကျွန်တော်တို့လာမင်းကြီးလာမင်းကြီးဆိုတာလဲသူ့အရွယ်နဲ့เนาะသူ့အရွယ်နဲ့သူ့အလင်းနဲ့နောက်ပြီးတော့ကျွန်တော်တို့လာမင်းကြီးလာမင်းကြီးဆိုတာလဲသူ့ရဲ့အလင်းနဲ့သူ့ရဲ့အဆင်းနဲ့လို့ကျွန်တော်တို့ခင်ဗျားဆရာရဲ့ကျွန်တော်အလားကိုစီးဆိုတဲ့ဆရာမှာဒီလိုဖတ်ရတယ်ကိုတင်မိုးကြီးစားနေခင်ဗျာကိုတယ်လေအလားကိုစီးခင်ဗျာမှန်တာပေါ့
င်းဖြစ်ကြပါပြီတန်ဖိုးเจ้าကိုသွားမယ်ဆိုတော့တန်ဖိုးရှိရတယ်ပဲပြောကြပါတော့ဘောတန်ဖိုးเจ้าပြောမယ်ဆိုတော့မေမေเจ้าပြောတယ်ပြောငါတို့ဟိုအရင်တော့ဟုတ်တယ်ကိုပေါက်ခဲ့တယ်ငါတို့ဆရာကြီးတွေဟမ်လူချုံတော့စတပေါင်းငါးနေတပေါင်းတန်လေးပေးပြီးတော့တန်ဖိုးเจ้าဒီလိုလေးစတမစင်လည်းမပြအောင်ထိမ့်သိမ့်မယ်တပေါင်းနဲ့အဲဒီလိုလေးတန်လေးကိုပေါ်ပြမှာအေးမပေါ်တာကြပါပေါ့လားဒီจิตตาဦးရောက်လာပြီဗျာဒီจิตตาဦးရောက်လာပြီဗျာပေါ်တာကြပါပေါ့လားဒီจิตตาဦးရောက်လို့လားဟဲ့ဘိဗျာဝေးกว่าအင်းညာစီတာဘိဗျာဝေးกว่าအင်းညာစီတာဒီจิตตาဦးရောက်လို့လားအဆူလိုက်ကြပါမယ်မယ်ဒီဟဲ့တာသူอยู่มาကျွန်တော်တို့နှစ်ယောက်ပဲစတားစစ်စစ်ကွာလေကွာတမန်စင်မအဲ့လိုမဟုတ်ဘူးဟာလေဟောရှုလိုက်ကြပါမယ်မင်းရွှေကြီးရဲ့ဝိုင်းတော်သားကိုသွားမှာမလားရွှေကြီးရဲ့ဝိုင်းတော်သားအခုလုံးနေတာစတားပြိုင်ပွဲစတားပြိုင်ပွဲဘာကြောင့်ကိုသွားမလဲဒီစုကအရေးကြီးတယ်အဲ့ဒါကြောင့်မလို့စတားစုကတန်မိုးကြီးကိုစတားအကြောင်းထည့်ဆိုလိုက်တာဒီချိန်မှာဒီစုကတန်မိုးကြီးတော့ကွာဟယ်လိုတန်မိုးကြီးကဘာဆိုပြန်လို့မရှုလိုက်ကြပါမယ်မင်းဟဲ့စတားစုရမှာတို့နှစ်ယောက်ပါပဲစတားစုရမှာတို့နှစ်ယောက်ပါပဲရှုလိုက်ကြပါမယ်မင်းတို့ဘုန်းတော်တောက်ပါထိန်ထိန်ပြားလားချန်ပီယံစုကတန်မိုးကြီးဆုံးချန်ပီယံစုဘာလဲဘုန်းတော်တောက်ပတ်ဒီနေပြာဆိုမှာရှင်တော်ဝင်တော်တောက်ပတ်ဝိုင်းတာကွာပြီးလဲသွားလို့ဘုန်းလေးအဲ့ဒါသမန်စင်လေးသမန်စင်ကိုတိတယ်ဒါပေမဲ့အခုပြိုင်နေတာလူရှင်တော်ဖလားရဲ့လူရှင်တော်စတားရဲ့တန်ဖိုးရှိတဲ့ဘိုလ်လူပွဲဟောတကောင်ယူးများယူးများစတားကြောင့်ပြောနေတာလေဟုတ်လားဘာဒီဒီပွဲမှာစတားကတန်ဖိုးရှိဆုံးတန်ဖိုးရှိတယ်တန်ဖိုးရှိလို့ဒီလိုသုံးတာဟုတ်တယ်ဟောဒါဆိုရပြီဘုန်းတော်တောက်ပတ်ထင်းထင်းပြာဟဲ့ချန်ပီယံစုဟာတန်ဖိုးရှိဆုံးချန်ပီယံရှိဟာတန်ဖိုးရှိဆုံးဘုန်းတော်တောက်ပတ်ထင်းထင်းပြာဟဲ့ဘုန်းတော်ကြည့်လို့တတ်တော်ရှေဟဲ့စတားစုရမှာကျွန်တော်တို့ပါဒီထဲမရလေစတားယူရမှာတော်ရှိတလားဆိုတော့ဒုတ်တယ်မလေးအဲ့ဒါလည်းအကုန်သိတယ်တမန်စင်လည်းသိနော်အရေးကြီးတာစတားစုစတားပြိုင်ပွဲဘိုလ်လူပဲရောက်လာပြီဒီစုတော့တန်မိုးရှိတာပဲရရှိအောင်လည်းကြောက်တန်မိုးကိုမင်းအဲ့လိုတစ်ဖက်သက်သွားလို့မရဘူးတန်မိုးဆိုတာနေရာနေရာတိုင်းမှာသူ့နေရာနဲ့သူရွှေဆိုရွှေတန်မိုးရှိတယ်ငွေဆိုငွေတန်မိုးရှိတယ်တန်မိုးကအများကြီးရှိတယ်တန်မိုးကအဲ့လိုရှိတာအဲ့လိုတစ်ခုတည်းပိတ်ပြီးပြောလို့တစ်ခုတည်းသွားလို့မရဘူးဘယ်ရမှာဟာဒါပေမဲ့ငါတို့အခုဒီမှာစတားပြိုင်ပွဲကတန်မိုးကိုပဲငါနှစ်သက်ရွှေအကြောင်းကိုပြောပြမယ်ကျွေးဆိုလို့ရှိရင်တကြသားကိုဆိုလို့ရှိရင်ရှစ်သိန်းပွဲခုလောက်ဆိုလို့ရှိရင်ဈေးကြောက်ပွဲရှစ်သိန်းသုံးသောင်းလောက်ရှိတယ်။ဒီကြလေးလား။ကျွေးရတန်မိုးရှိတယ်။အရာရာတိုင်းမှာလည်းသူ့နေရာနဲ့သူကတန်မိုးရှိ။ဟုတ်တယ်။အဲ့တော့တကယ်မျိုးကပြောပြမယ်။တန်မိုးဆိုတာသူ့နေရာနဲ့သူထန်ကရိုင်းကြနေမှာတန်မိုးဆိုတာဖြစ်လို့သူ့နေရာနဲ့သူအံဝင်ဝင်ချက်ရှိနေမှာအဲ့ဒါဆိုမျိုးကဥပမာလေးတစ်ခုပြောပြမယ်။ဟုတ်ပါတယ်။တာဦးရေ။ဘာလဲ။ဟောငါဟောပါလေဟိုယူရီးယားကကြည့်ပြီးတော့ပြီးမှတ်ကလေးကွာဒါလေးညှက်လိုက်လို့ရဲ့အဲ့လေးငါသဘင်လေးမလှဘူးလား။မလှပါဘူးခြေစုပ်ပုံကြီးကြ။ဟာမိုးရှင်းတက်ပြီ။ဘာမှပြော။လှတယ်။ဟောတောင်းလာတယ်ဘယ်မှာတက်ညှက်ထားတာလဲဘယ်မှာတက်ညှက်ထားတာ။ဟောတုန်နီထွန်းတော့မှညှက်ထားတာတခါညှက်4000ပေးရတယ်။4000ပေးရတယ်မင်းဒီလေးကမိုင်းလိုက်တော့ငါသာကောင်းမလေးဆိုရင်မင်းကိုချိုက်မှာ။အဲ့ဒါလေးကောင်းမလေးဆိုရင်ဒီသဘင်လေးကိုကျင်းတော့ချိုက်ပါ။ချိုက်တာပေါ့။အဲ့ဒါဆိုလို့ရှိရင်တာဦးရေ။ဘာလဲ။ငါသဘင်လေးမင်းတစ်ဘင်နှစ်ဘင်လောက်နှုတ်လိုက်ချင်ကွာ။ဟာမနှုတ်တယ်။ဟာမနှုတ်တယ်။တကယ်နှုတ်တာနော်။နှုတ်လိုက်ပြီးတော့ဟေးရောတကယ်နှုတ်လိုက်တော့သုံးနေတော့မင်းရင်းလို့ရ။အဲ့ဒီဥစ္စာကိုမင်းစားမဲ့သဘင်ပကံလေးကိုမင်းအခုထည့်လိုက်ချင်ကွာ။ဖြီးဘောတော့ဘာလို့ထည့်ရမှာလဲကွာ။အခုနာပဲချစ်တယ်ဆို။ဟာမင်းခေါင်းကဒီမှာရှိနေလို့ဒီနေရာလေးမှာရှိနေလို့တက်တက်ရရဖြစ်နေလို့ချစ်တာသမင်ပကံနဲ့မဆိုင်ဘူး။အော်တွေ့လား။ခေါင်းမှာရှိနေတဲ့သဘင်သမင်ပကံနဲ့ကြာသွားလို့ချင်အာတန်မိုးမရှိတော့ဘူး။ဟာသူ့နေရာနဲ့သူမဆိုင်ဘူး။တန်မိုးမရှိတော့ဘူး။ဟာလို့တော့ကောင်းမှာတကယ်တန်မိုးရှိတာလူပြ။ဟာလူ။ဟာလူကတန်မိုးရှိဆုံး။ဟာတတ္တဝါတွေအားလုံးနဲ့မှာနော်။တက်ရှိတတ္တဝါတွေအားလုံးနဲ့မှာလူကအသိဉာဏ်အရှိဆုံးတော်။အသိဉာဏ်အရှိဆုံးတွေးခေါ်နိုင်ဆုံး။ဟုတ်တယ်။ဒါကြောင့်မလို့တန်မိုးရှိ။ရှင်းတန်နေ
ကလုတ်ခဲ့တယ်မကောင်းမှုအကုသိုလ်တွေကိုလည်းဒီဘဝမှာပယ်ဖျက်လို့ရတယ်မှန်တယ်ဒီဘဝမှာကောင်းအောင်မောင်းလုပ်ပြီးတော့ရှင်းဘဝကိုကောင်းမယ်ဆိုလို့ရင်လေကုသိုလ်ကောင်းမှုရပြီးတော့အကျင့်ပြရတယ်နေလို့ရတန်ဖိုးရှိဒါကြောင့်မို့လူရမယ်ဒါပေမဲ့တန်ဖိုးရှိတဲ့ယောက်ျားလေးနဲ့တန်ဖိုးမရှိတဲ့ယောက်ျားလေးရဲ့အချင်းရှိတယ်ဗျာဟောမင်းကဘလို့ကွာလို့လဲဟာတန်ဖိုးရှိတဲ့ယောက်ျားလေးကြတော့လေဟိုတဲ့ချင်းလေးဘယ်တဲ့ချင်းလို့ကျွန်တော်ရင်မရတွင်းလည်းနဲ့ဒီပြောသည်ညီလေးညီမလေးများကိုတော်တဲ့ငါဆုံးသာပေးပြီအဲ့ဒါကြီးအဆုံးမှာဝော်လေးတော့ပါသေးတယ်စစ်သားကြီးကိုကျွန်တော်ညမိုင်းတန်မိုးရှိတယ်ဟောတန်မိုးရှိအောင်နေတတ်တော့တန်မိုးရှိကြီးမနေတတ်တဲ့တချို့ဟိုပုံကိုတွေကြတော့ဒီတချင်းဘယ်လိုတော့အဲ့တော့တကြငါ Dollar G ငါ့ကို main claim တော့ Autumn လေး Channel Pop ပိုင်းကတော့တိတ်မကြီးငါနာမည်ကတော့တော်တော်လေးတော်လေးပြပြီးတော့တွေ့တယ်မြန်လို့ပြဿနာရှာနေမှာတော့ဒီလိုတန်ဖိုးမရှိတော့ဘူး။အော်မနေတော့တန်ဖိုးမရှိဘူး။ဟုတ်တယ်။မင်းအဲ့လိုပြောချင်းဆိုမင်းမိန်ကလေးတွေလည်းရှိ။မိန်ကလေးတွေပါဗျ။တန်ဖိုးရှိအောင်နေတဲ့မိန်ကလေးနဲ့တန်ဖိုးရှိအောင်မနေတဲ့မိန်ကလေးကွာတယ်။အော်အဲ့ဒါကွာတပတ်လို့။အချင်းကွာကွာ။အချင်းကွာကွာ။ဟုတ်တယ်တန်ဖိုးရှိတဲ့မိန်ကလေးကြတော့ဟိုတစ်ချင်းကွာ။တပတ်ရှိုးစရုံးကြောင့်မှတပွင့်ဝမ်းပန်သူရဲ့။ရှုကငေးမှုဟာတွေ့လက်ရှိသူတို့လေးဘုမပေါ။တက်ကတော့ကြောင်းတက်ကတော့ကြောင်းကွာ။ဟုတ်တယ်ကွာ။ဟောနေတတ်တော့တန်ဖိုးမရှိဘူး။နေတတ်တော့တန်ဖိုးရှိတဲ့ရေချင်းမှုအမွေးနဲ့ထိမ့်သိပြီးတော့မြန်မာလိုပဲဝတ်တယ်။ဟုတ်တယ်။တန်ဖိုးရှိတဲ့မိန်ကလေးနေတယ်လို့တန်ဖိုးမရှိတဲ့တခြင်းကြတော့ဟိုတခြင်းဘယ်တခြင်းလဲငါလေးမြင်နိုင်ရင်နေကိုပြချင်တယ်ဒီပါလိုက်ကြတာပါလိုက်ကြတယ်နေတယ်တော့တန်ဖိုးမရှိတဲ့မနေတယ်တော့တန်ဖိုးမရှိတဲ့တန်ဖိုးဆိုတာပြောမယ်ဆိုနေရာတိုင်းမှာရှိတန်ဖိုးကနေရာတိုင်းမှာရှိတယ်တန်ဖိုးနဲ့ပတ်သက်ပြီးတော့အကောင်းဆုံးပြလို့ရတယ်ပြရုပ်ကိုမသိအကောင်းဆုံးပြလို့ရတယ်ပြအဲ့ဒါကြတော့ငါမင်းအချိန်ပေါ်အော်အချိန်နဲ့တန်ဖိုးဆိုတာဒွန်တွဲနေတာဟာအချိန်တန်ဖိုးတိတ်မြင်ပါတယ်အချိန်ဆိုတာဘလို့မှနောက်ပြန်လဲရုံထုံးတယ်မရှိဘူးအေးပါအေးပါအေးပါအချိန်ရဲ့တန်ဖိုးကြီးယခုရောက်နေတော့ဟောဒီနေရာကျွဲလုံးလာဝရိယာတွေနဲ့ကြိုးစားခဲ့လို့အချိန်ကုန်ခံပြီးတော့ကျွန်တော်တို့ပြက်လုံးနေချာခဲ့လို့ဒီနေရာရောက်လာပြီဘိုးလူအချိန်ရဲ့တန်ဖိုးခံစားရတန်ဖိုးရှိတယ်အချိန်နဲ့ပတ်သက်ပြီးတော့အချိုးကိုကြတော့လက်ငင်းခံစားရတာဗျာအချိန်နဲ့ပတ်သက်တဲ့အချိုးကိုလူတွေကလက်ငင်းခံစားမဟုတ်ဘူးမင်းကငါနဲ့ဆိုအချိန်ရဲ့အချိုးကိုခံစားနေရပြီအခုခံစားနေရဟုတ်တယ်လေဘာဖြစ်လို့ဟာတန်ဖိုးဆိုတဲ့ခေါင်းလေးအောင်မှာအချိန်ကြောင်း1မိနစ်လောက်ပြောလို့ပြီးသွားပြီဆရာအချိန်ကြီးဆွဲဆက်တယ်အချင်းကြောင်ပြောတာကိုမြန်တန်မိုးရှိတာကိုပြောတာလို့ဆိုတာလေမင်းအဲ့လိုပြောကြသေးဆိုအရာတိုင်းမှာတန်မိုးဆိုတာရှိလို့ဆန်းငါးထဲမှာလည်းငါးတန်မိုးနဲ့ငါးရှိတယ်အော်အဲ့လိုတန်မိုးရှိတဲ့ငါးနဲ့တန်မိုးရှိတဲ့ငါးရဲ့ဘာပါလို့လဲပြောတာဟာတန်မိုးရှိတဲ့ငါးကငါးလိုငါးငါးတလောက်အော်နိုင်ငံသားတွေကလည်း export တင်နေဟုတ်တယ်တန်မိုးမရှိတဲ့ငါးကြတန်မိုးမရှိတဲ့ငါးကြတော့မင်းလုံငပြင်းမငပြင်းမပါဘူးဟာငပြင်းမဆက်သလုံးနဲ့ဘူးမစားတဲ့ရင်အယိုးဆူးတယ်အော်သူလိုချင်တာဆွဲပြောနေမင်းအဲ့လိုပြောချင်ဆိုရင်ပန်းဘာဖြစ်ဟာနော်ပန်းထဲမှာလေဟိုရှိတယ်ဟာတန်မိုးရှိတဲ့ပန်းလို့တန်မိုးမရှိတဲ့ပန်းလို့ရှိတယ်တန်မိုးရှိတဲ့ပန်းနဲ့မရှိတဲ့ပန်းလည်းရှိတယ်ဟုတ်တယ်ဟောမင်းကလေတန်မိုးရှိတဲ့ပန်းဆိုငါတို့လိုဒဇင်ပန်းဟောပင်ရန်ထက်မှာပင်မောပင်စစ်ပြီးပေါက်လို့တန်မိုးရှိတဲ့ဒဇင်ပန်းဟုတ်တယ်တန်မိုးရှိတဲ့ပန်းမင်းတိလားဘယ်ပန်းလို့ကျွန်တော်လိုခွင်းသိပန်းပါဟာဟောကျွန်တော်ခွင်းသိပန်းနဲ့နေလို့မင်းကလေရန်ကားလောင်ပြောတယ်ရန်ကားပြောတာမဟုတ်ဘူးလေအခုဖြော်ပြနေတဲ့ပွဲကဘောလူပဲတန်မိုးဆိုတဲ့ခေါင်းစဉ်နဲ့ပေါက်မဲ့ပွဲလေတန်မိုးရှိတဲ့စကားပြောမှာပေါ့တန်မိုးဟောမှာမင်းလည်းငါလည်းရှိနေတာငါလည်းပြောမှာပေါ့တန်မိုးရှိတဲ့အကြောင်းပြောမှာပေါ့ကွာမင်းရှာဒီလေရောလာလေးထားကမိမရောလာလေးမယောဝေးအေးဆရာခေါင်းလောက်နေတာဆရာတော့တက်တာဟမ်ဆိုဦးချမနေနဲ့မင်းကလည်းမောင်းထူတာနဲ့ဦးချဖို့လုပ်တယ်ဒီမှာစီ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 တီးတာရဲ့ကွာမောင်းထူတာဒီနေရာမယောဝေးပြောင်းပြောင်းတာပြောင်းဆိုတက်တာလည်းဦးပြောင်းနဲ့ပြောင်းအဲ့ဒီတော့ရတယ်ဝါတီရမှာလေစီးနေရမှာမဟုတ်တာဝါကူတီးတာငါမပြောငါစီးပဲပြောစီးဆိုတာမြမရင်ကျတော့ရိုးရမှာငွေနဲ့ဆိုတာမှန်တယ်ဟောစီးချုပ်ဝါချုပ်ရှိတယ်လေအခြေခံဆိုတာသိတယ်ဟုတ်တယ်ဒါပေမဲ့စီးနေရစီးဝါနေရဝါတီးမှာတန်ဖိုးရှိတော့မှာပေါ့ကွာငါလည်းဒီမှာဝါနေရမှာကွာဝါမရှိလို့စီးလေးထည့်လိုက်တာဘာဖြစ်လဲမနောက်ချက်ပါနဲ့ကွာတဘုံထဲမှာအော်ဟိုးတော့ပါဆိုလို့ရှိရင်နော်တောတောင်ကြီးမေတဘာဝအလှတွေကိုတောနဲ့တောင်ဆယ်ရိုးရကြီးတယ်ဘလို့လဲတောနဲ့တောင်ဆယ်ကြောကြမောင်မေဘာလဲတော့ဘာလို့တော့ပြန်သွားနေပြီတော့ပြန်သွားတိုက်ခုစီရတယ်ခုစီလာတော့ဟမ်ဖာရီရှောင်းမောင်းနေတာတော့ဟမ်ဖာရီမောင်းနေတာတော့တောင်းနဲ့တောင်းဆိုငှက်ကဲလူလူဆိုတော့မင်းထဲမှာငှက်တရားများတာမတော်လို့မင်းရှင်းမှာလာပြီးပြစ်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 လောက်နေမင်းနောက်ရက်ထဲမှာဟိုအနုတရားနေဟိုလာပြန်အနုမညာတံမိုးပေါ့စီးတံမိုးတော့ကွင်းထဲမှာအဲ့ဒါမပေါဘူးလေကွာစီးနေတော့မရိုက်နိုင်လေကွာမဟုတ်ဘူးအဲ့ဒါလွတ်ကြသွားတာအနုမညာရဲ့တံမိုးမင်းသက်သက်လာပြန်နေတာပြန်နေတာမဟုတ်ဘူးမင်းကိုပန်ပိုးနေတာပန်ပိုးနေတာလူလူတော့ဘောအနုမညာတံမိုးပြည့်တဲ့TV ဖန်သားပြန်မြောက်ရီ TV ဖန်သားပြန်နေကြည့်နေတာပြည့်တဲ့နေမြင်တာထင်တာအောင်လုပ်နေတာလေကွာတနာကြီးတနာကြီးမလေးဖူးလုပ်အချီဦးထူလာရင်ရဲ့ဆွဲရခင်သွဲမင်းဘဝအေးအေးလေးလေးဘယ်ကလာတယ်ဘယ်ကလာလဲဆိုတာမင်းတရားမလို့ဘူးကိုရီးယားနိုင်ငံကလာတဲ့ဂျီစင်းနဲ့ထုတ်ထားတဲ့ဂျီဒါမင်းအော်ဟောဒါမင်းကြီးဒါမင်းကြီးကဂျီဒါမင်းအော်လေဟာလာလို့ဒီနေ့ကတော့မင်းမ
ก็ไม่ได้ไอ้หลุมมิ้วอ่ะตะไถไม่มากันเนี่ยตะไถไม่มาเอออะไถซวยเนาะมีตาสู่ซ้าโหลเอ่อเสียเปลี่ยนแล้วเดี๋ยวสรุปแล้วก็ฟันไปแล้วนี่แหละครับเนี่ยโจ้ตะไถโจ้แน่ดอโจ้ชุยจะจัดตากว่าชุยจะจัดแล้วชุยจะจัดแล้วอยู่ชุยไถ้ไว้ชุยไถ้ไว้ตัวเลยชุยซ้าเลยชุยไถ้ตัวเลยชุยไถ้ได้ตัวเพียงงาต้องปูดิเดี๋ยวเราแล้วก็ฟันไปบ่ครับเนี่ยเจ้าป้าก็ได้ไปฉีดดิตะไถอ่ะเดี๋ยวเราไม่ถึงดุ๊ก
တို့အဆင်ပြေတာလဲဆိုတော့ကျွန်တော်မိသားစုတွေလည်းစားလို့တောက်လို့ရတယ်ဟုတ်တယ်ဟောခလေးတွေကိုလည်းကားဒီပါလေးတွေသွားပြီးတော့ကျွန်တော်ဂျိုးဖို့လို့ရတယ်ဟုတ်တယ်ကားနဲ့လည်းနေရမယ်ဟုတ်တယ်နောက်ပါလေဘောဘယ်လိုမှခက်တယ်မဟုတ်ဘူးဆက်ပါလေဘောဘယ်လားစားလို့ဘယ်လားကျွန်တော်ရည်လို့ပြပစ်စီရေတော်တော့ဘာလဲတော်တော့မင်းတို့တိုင်စရာတွေကလေတိုင်စရာတွေကမျက်စိတောင်းလို့မင်းတို့လွင့်ချတော်ရှင်းစတာပေးလိုက်ကြီးတဲ့အဲ့လက်ခံပါတယ်ခင်ဗျာဒီတန်မို့ကြာသိသလားပေးပါကောင်းရဲ့ဟုတ်လူပွဲတိုင်ခဲ့ပါပြီ။ဟော။ဘွဲ့စက်လေးမှာပေးထားတဲ့ကောင်းလေးလေးကတန်ဖို့တန်ဖို့ပါခင်ဗျာ။တန်ဖို့ရှိရောက်ကျွန်တော်တို့အလုံးနဲ့တက်တည်ပြခဲ့ကြပြီပြီ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့။ဟုတ်တန်ဖို့ဆိုတာကတော့နှက်တက်တဲ့သူကဆုံးဖြတ်တဲ့အရာဟုတ်ဗျာ။အမုန်းတက်ပိုင်းလေးရေတနာမထိုက်ဘူးဟုတ်ခင်ဗျာ။မှန်တယ်ဗျာ။အဲ့ဒါကြောင့်မလို့အနုပညာပိုင်းတစားခီလောင်းချပြီးတော့ကျွန်တော်တို့ကတန်ဖို့ရှိကြောင်းပြောပေးခဲ့ပြပါခင်ဗျာ။ဟုတ်ကဲ့။အဲ့ဒါကြောင့်မလို့လူကျွန်တော်ဆွေစတားကတန်ဖို့တကယ်ရှိတယ်ပထမစုစည်းရဖို့နားစင်ရင်းနဲ့ပြည်ရန်ကဲ့အောင်လို့ညီလေးစီတော်နဲ့ဒီလိုနဲ့ခွေးရလိုက်ပါတို့ဗျာအကူစေကိုတန်လေးဟာလောက်ချသွားလိုက်တာဗျာကြာခလေးတွေဗျာနော်သူတို့ကလည်းမျိုးဆက်တစ်ခလေးတွေဆိုပေမဲ့သူတို့ရဲ့အနုပညာပိုးလေးတွေကရေထဲမှာဘလောက်ရှိလဲ။အာဒီကလေးတွေကသူကရင်းကျေးမှုအနုပညာကျောင်းသင်းနေ။ဟုတ်တယ်။အဲပြီးတော့မိနစ်ကနေကသူကဒီစင်မြေပေါ်မှာကျွန်တော်တို့ဒီရင်းနှီးနေတာ။ဟုတ်တယ်ပရိ။အဲဖိုင်နယ်လမ်းကြောင်းတွေရောက်နေပြီ။ရောက်နေပြီ။ဟုတ်ကဲ့ဒီနေ့ကတော့တော်လေးကိုစ조사တာတယ်။ဟုတ်တယ်။အဲတော့ကျွန်တော်တို့ဒီစီစီကြီးကိုကိုကြီးပံ့ပိုးတဲ့ပုဂ္ဂိုလ်များကိုလည်းကြော်ညာပေးပြလေ။ဟုတ်ကဲ့ကိုစေးကြီးခင်ဗျာဒီစီစီလေးကိုကိုကြီးပံ့ပိုးပေးတာကတော့အော်ရမင်ကြီးအစ်မြင့်ဂျင်စင်အာဇီဖြစ်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့အဲအော်ရမင်ဂျီဂျင်စင်အာဇီမှာကျွန်တော်တို့ကဘာကျော်ကိုရီးယားတဘာဝဂျင်စင်နော်အေလိုအက်စပရက်လက်စီတင်ဗီတာမင်နဲ့တတုတတုပါဝင်ပါတယ်ခင်ဗျာဟာကဘာကျော်ကိုရီးယားဂျင်စင်ကြောင့်စိတ်ရောကိုယ်ပါရွှင်လန်းစေပြီးတော့စွမ်းအားများတိုးပွားစေပါတယ်ခင်ဗျာဟာဟုတ်ကဲ့ဟုတ်ကဲ့အေလိုအက်စပရက်ပါဝင်တာကြောင့်အသားအရည်ကြည်လင်ဝင်းပါယုံမကဘူးအစာရင်ဥလန်းချောင်းအတွက်ပါအလွန်ကောင်းပါပါတယ်ခင်ဗျာတွေ့ရမှာရှိတဲ့အစီများကိုလည်းခြေဖြတ်ပေးတဲ့လက်စီတင်ပါဝင်တဲ့ပြင်ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့ဒီဗီတာမင်နဲ့တတ္ထုဓာတ်များပါဝင်တာကြောင့်မိမိကိုယ်တိုင်အတွက်သာမကမိမိချစ်ချင်းမြတ်တာကိုပါပြတ်တာဖို့အကောင်းဆုံးလက်ဆောင်မှုဖြစ်ပါတယ်ခင်ဗျာ။အော်တကယ်ကိုအကျိုးအာနိသင်ထူတာပဲ။ဟုတ်ကဲ့ဟုတ်ကဲ့။တကယ်တော့ဒီအော်ရမင်ကြီးဂျင်စင်အာဇေကိုဟုတ်ကဲ့အမျိုးသားအမျိုးသမီးအသက်အရွယ်မရွေးมีเว3000နိုင်ပါတယ်ဟာဟုတ်လားဟုတ်ကဲ့အမြင့်မားဆုံးစွမ်းအားကိုလည်းအကောင်းဆုံးပြသနိုင်မှုလူအဆုံးအာစီတောင်းကတော့ Oramin G ဖြစ်ပါတယ်ကဲကျွန်တော်ပိုင်ဝဲလေးဆက်ရအောင်ဟုတ်ကဲ့နော်အဲ့တော့ final ဆိုတော့သူ့ရဲ့ကအကျိတ်နဲ့ဖြစ်သွားပြီခေါင်းစဉ်လေးကပထမတစ်ဖွဲ့ကတန်ဖို့ဆိုတော့ကောင်းစဉ်အောက်ကနေပြီးတော့ဟုတ်တယ်သူကလွတ်မထွက်အောင်ကောင်းပြက်လုံးပြက်သားလေးပြက်ပြီးပြီးတိုင်သွားပြီအဲ့တော့ဒုတိယဖွဲ့ကရောင်းပိတ်ခွာမယ်ဟုတ်တယ်အဲ့တော့1 2နဲ့ငွေတိုးရဲ့ကျွန်တော်ရည်စရာဟာသလေးတွေကိုလည်းဆက်လက်ရှူစားအားပေးတော့မူကြပါဦးခင်ဗျာရင်ထဲမှာတံပိုးတွေကိုစီကိုစီနဲ့ကြံခဲ့ရမှာပါဟုတ်တယ်ဗျာစ
man thadi ada hub yo lay bami. Lomnya lomnya. Kazoo danwe queen le ma ayam yahu dole. Si le ma naya yone. Jo hote ja kazoo maling na thama. Bara bara. ไอ้ด้วยสุรณียาปัมโมราโมมาเนโลกะเรเจซองอาโจไอ้ชิงโกพี่เนียะตะจะอะต้องชะกุญยามาโลกะตัมโมตัมโมก้าวเลยเปียเสียตะมันเนี่ยไปท่าได้ตัมโมสุรเรก้าวถึงออกกันนี่ ตัมโบสิชิคนน่ะสัวละกูวันดูละครับเนี่ยไปดูเยกูวันดูเยอ๋อเสียมาได้ไปได้เค้าสิเนี่ยตัมโบตัมโบเปียไอ้เหรอตัมโบบ่ว่าตัมโบสิมีเหรอตัมโบไม่อยากเปล่าครับตัมโบสิแต่สกาลเลยครับเออตัมโบสุดาสกาลลงว่าณล้องเนี่ยบาเปียมาเนี่ยเปียตัมโบเยไอ้ตัมโบบ่ว่าตัมโบสิอยากจะหาเปล่าไอ้ตัมโบเนี่ยตะคาตัมโบเนี่ยตะคาตัมโบเนี่ยตัมโบณล้องเนี่ยในช่องนี่แหละตัมโบณล้องเนี่ยในช่องเนี่ยเตชาชิงอ๋อตัมโบสิอยากเปล่าไปเลยต
ပြောသားမအောင်တီဗီကိုဟမ်မီးဘုံကြောင်ထဲမှာထိုင်ဘာဖြစ်မသိလားခမင်းချင်ရင်ကြည့်လို့ရတယ်ကိုရီးယားကနေလာတယ်ဘုံတယ်အဲ့ဒါပြောတော့အုံနောက်ကတံမိုးမရှိတာဟုတ်ပြာတီဗီလိုတံမိုးရှိတယ်ဟုတ်ဘောရှင်အရှိအဲခမ်းမှာထားမှာရမှာအဲ့ဒါမတင်တော့သေးဘူးဒီပြစီကိုအဲခမ်းမှာထားရင်အဆင်ပြေမလားတခုခုရမှာပေါ့အဲသူကဒီတော့ပါတံမိုးရှိအောင်ပြောလို့ပြောနေမသိဘူးလေဗျာခင်ဗျားလည်းဒီပြစီသူကသူထားခြင်းနဲ့ထားမှာပေါ့ထားခြင်းနဲ့နေရာထားလို့မရဘူးတံမိုးရှိအောင်ထားမှာတံမိုးမြင်လားဟုတ်တယ်ကွင်းထဲမှာထားတယ်ကစိုးရွက်ဟုတ်တယ်လူတိုင်းသွားခူးရခူးတယ်လေသူ့တံမိုးနဲ့တော့သူရှိတယ်ဒါပေမဲ့တံမိုးမမြင်အဲ့တော့အားလုံးခူးလိုက်တယ်ခူးပြီးတော့ဈေးထဲမှာတစ်စီးကို200နဲ့ရောက်ရှောက်ပြောမနေနဲ့အခု300ပြည့်နေပြီ။နည်းနည်းတော့ဈေးတိုင်တက်မှာပေါ့ခူးကတော့ရေတွေတက်လာလို့နေမှာပေါ့။ဟုတ်ပါလားခူးရဲတာမို့။အဲ့ကစိုးရဲတာက200ပြည့်သွား300ပြည့်သွားပြီ။အဲ့300ကိုမှတခါဟိုတယ်မှာတခါကစိုးမလေးတစ်ပွဲကို2000ရောင်းနေဗျာ။ဟာဒါသူ့နေရာနဲ့သူဒါနေရာလိုက်တန်ဖို့သူ့နေရာနဲ့သူတန်ဖို့ကမြင့်သွားတာ။ဟာမှန်တယ်ဗျာ။တန်ဖို့ဆိုတာကျွန်3မျိုး3သားရှိတယ်ဗျာ။အဲ့လိုတော့အသုံးဝင်မှုတန်ဖို့တော့ဝင်မှုတံမိုးဟုတ်ပြီပြောတာရှာလောင်လိုက်ကညံ့နှုံးမှုတံမိုးဖလယ်မှုတံမိုးဆိုတံမိုးမျိုးရှိတယ်မလည်းတံမိုးရှိလိုက်တာစကားကြီးတော့ဝင်မှုတံမိုးဆိုတာတော့ကျွန်တော်တို့လူတရိษံတက်ရှိတမဲ့ဒီပစ္စည်းအရာဝတ္ထုပစ္စည်းကအကုန်လုံးပါဗျာအဲ့ပါပါသူ့ဟာနဲ့သူတံမိုးရှိရတာတံအုံးဝင်မှုဩဒါပိုက်ပြလို့မရတံမိုးလေညံ့နှုံးမှုတံမိုးညံ့နှုံးမှုတံမိုးကြတော့သာသမီယတနာတွေအဲဟိုဟာအယုတ်ပစ္စည်းလေးတွေလားမသိရပစ္စည်းလေးတွေရှင်ရှင်စကားလိုပါမျိုးဟောကတော့ညံ့တံမိုးထားတဲ့ဟာဟောဒါပေမဲ့ပုတ်ချင်းချင်းညံ့တဲ့နှုံးနှုံးနဲ့အဲတံညံ့နှုံးမှုတံမိုးဟုတ်တယ်ဖလယ်မှုတံမိုးဆိုတာကျွန်တော်ရောင်းဝယ်ဖောက်ကားကြတဲ့ကုန်းတွေလေးပေါ့ဗျာ။ဟာယောဝင်းကတခုတံမိုးဖြတ်ပြီးတော့ဒါရောင်းဝယ်ဖလှယ်ကြတာ။အော်လဲလေကြတဲ့ဟာ။အဲ့ဒါတံမိုး။ဥမလီတံမိုးရှိလိုက်တာ။ဒါပါကျဲလူဆိုတာကတံမိုးချီအောင်နေတဲ့မှာတံမိုးရှိတာ။မှန်တယ်ကွာ။ဟုတ်တယ်မလား။ဟုတ်တယ်။ကို့လမ်းကိုကိုရှောက်ရတယ်။နော်ကို့ခင်းကြီးကိုကိုသွားရတယ်။ဟုတ်တယ်။ကိုကကောင်းစားဖို့တော့ကိုသူများကိုခြေထောက်နဲ့နင်းချေပြီးတော့စကားနဲ့နင်းချေပြီးပြောရင်အဲ့လိုမျိုးတံမိုးချီအောင်လို့ဒါတော့မကောင်းဘူး။အဲ့ဒါတံမိုးမရှိတဲ့။အဲ့ဒါတံမိုးမရှိတဲ့လူဖြစ်သွားတတ်တယ်။ဟုတ်တယ်ဗျာ။ဒါပါကြီးကို့ကိုကိုတံမိုးချီအောင်ပါဘာလို့ရမလဲ။ဘာလို့မလဲ။အဲပထမရမတင်ရရှာ။ပြင်ရရှာ။ဟောဒုတိယရမဥစ္စာရှာ။ဥစ္စာရှာ။တတိယရမဘာဝနာရှာ။အာခင်ဗျာဒီခေတ်ကျတော့အဲ့လိုမဟုတ်တော့ဘူး။ပြောတယ်။ပထမရမစုံနာရှာ။ဒုတိယရမအဖိုးကြီးရှာ။တတိယရရောင်ငယ်ရှာ။ဟေး။အဲ့ဒါဟုတ်မလားဟာ။ဒီခေတ်ကြီးမှာဖြစ်တဲ့နေရာပြောပြတာ။ဩအဲ့ဒါကြောင့်မင်းတို့ကတံမိုးတော်တော်မဲ့ထောင်ကျန်တဲ့စကားရေပေါ့။တံမိုးချီအောင်ပြောရလေ။အဲ့ပြောတယ်မဟုတ်။ဟာမင်းမတော်ကမင်းမတော်ကလို့သိခမင်းမတော်မသိတာဘူးကြာဟုတ်ငငယ်ချောချောလေးလိုချင်စဖုံးသားအများကြီးပြီးမှရတာကောပန်းကုန်းနေအများကြီးပြီးရတာလောလောလာပြီလောလာပြီဟဲ့ကောမင်းမတန်ဖို့ဆိုတာမယားဝတ္တိယ၅ပါးနဲ့ပြည့်စုံတဲ့မင်းမမှာအဲ့ဒါမင်းမတန်ဖို့အဲဘယ်လိုလဲအမယားကင်းကြီးမရီတန်ဘူးလားလို့ပြောနေမို့နင်းတော့တန်ဘူးလားတန်ဘူးလားအဲတန်ဘူးလားလို့မင်းမမျိုးအဲ့ဒါမှအဲ့ဒါတန်ဖို့ရှိတယ်မင်းမဟုတ်တယ်ဗျာလေစပြောပါဦးကဲတန်ဖို့ကြောင့်အဲ့ဒါတန်ဖို့ငါနောက်တစ်ခုရှိသေးတယ်ဗျာအဲ့ပြောလားဟိုတို့မင်းမတွေလေငါအိမ်ကမင်းမဆိုတန်ဖို့ရှိတဲ့မင်းမကိုငါရှာယူကြတာခမရရမင်းမဟုတ်တယ်တံမိုးရှိဟုတ်တယ်ပြောစမ်းပါဦးဗျာဟောတို့ဟိုဗာလဲတို့တာလုံမင်းကြီးရရထားတော့တာလုံမင်းကြီးအဲတာလုံမင်းကြီးရတာလုံမင်းကြီးရတန်းရလဲလေဟောအဲ့ဒီမှာမိမတယောက်ကသမီးရင်ငဲ့အဲသမီးရင်ငဲ့တဲ့ဟာကိုကြည့်ပြီးတော့တာလုံမင်းကြီးရဟဲ့ကတန်ငယ်မာငါတော့ချင်နေတဲ့အေးတော့ဖောက်တော့ပြလိုက်တော့ရှိတယ်ငါကောင်းပြောနေတယ်စကားကောင်းပြောနေတယ်ထက်တယ်ဝင်နေမင်းကလည်းသူလည်းတော့
到人了嘛，肯定要对了。这样不对，不要不要。哎，慢点慢点，还等干个嘛的？你今天没有提龙眼了，行？但没得买过嘛，包的。哎，哎，他没有看，看没得行？你哪里给我带来？哎，他都没行，你都但没没洗多不拉的。哎，哎，他我阿妹嘛，烧的嘛，把别人做老婆，我做大包家了。哎，哎，我问阿妹嘛，老婆也不得阿妹嘛了。阿哥，我阿老他没有的，你干嘛没买了？哦，哎嘛，是他来不？包我那点家的。ไม่ใช่ไม่ใช่ไม่ใช่这有几斤？俺那个叫啥毛乌？哎呦，啊，青的地的路我们上，你家那个多了嘞，青的。啊，青的。好，起码一个月多少钱？买那过来一百，要。要。俺们要。都是那一个。哪几年的？啊，那个不是，啊，青的地的路我们上，俺那个不俺那一俺那年的龙尾不他了。俺那年那一年跟咱母鸡的。咱母鸡的不？俺那年咱们白给你了，我们。那也白看那边，点多哟。那个那咱母鸡的晓得不？ไม่ก็ได้ตามมุสีได้ก็พี่อะไรอ่ะตามมีบาสิฮ่าๆๆตามมุสีได้ก็ตามมุสีได้เลยมั้งโอเคครับเนี่ยเมียสอบพี่อ่ะเนาะไม่หนูกูตะลงไม่จริงอ่ะฮัลโหลเงินเส้นน้องนี่คลิปบ่เนาะเออน้องไม่รู้สิปุ้งนี่เดี๋ยวไปชอบได้แค่อ๋อไอ้บ้าจริงเหรอเนี่ยขาจ้ะเนาะตู้ซ้อมมาได้ขาจ้ะน้ากูเนี่ยเปียจุกทุ่งหม่องเดียวเลยอ๋ออะล่ะก็ตัวลูกชื่อเนี่ยมาบอกว่าเมียแหละตัวอาชีพเนี่ยละก็ทํามาบ่รู้อะไรบ่เปียว่าบ
ไม่รู้เอ๊ะไม่เปล่าอะไรกันวะฮะแต่ทําไมน้อล่ะเฮ้ยอ๋อดีกองนี่ใส่เหล้ายามาล่ะต้องมั้ยล่ะครับไม่หรอกมีมีเปล่าอะไรกันวะฮะไอ้หนัวน่ะกองเนี่ยตําหมูมีเป็นเหล้าติอ่ะงาดิเอ้งาดิเนี่ยเว้ยกูคนนั้นไม่หรอกอะเราก็เราไม่เข้าดูไม่รู้เจ้าเวลามีหนูซ้านี่แหละซ้านี่สบายดิอะเดี๋ยวบาแล้วโทรเลยโทรแล้วน่ะโทรนะไอ้กูอ๋อหนัวน่ะโทรน่ะหึไอ้สบายดิกูหนัวน่ะอยากเอาลงเด้อหึไอ้หนัวอันนี้
Minuman tu ye, aduh boleh minum cuci. Ada, ada aku minuman tu ye, tiang aku minum ni. Nanti. Hey, nuai pun lah aku, di nuai pun lah aku mesti ya. Di nuai, di nuai, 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 kau ni apa dia bawa mulut ni? Di nuai pun lah. Di nuai pun lah aku. Nanti ada mana, ada mana? Nampi ya. Nada cuci ni nada aku, ada nada. Mihari, juga mah, alam ni alam jadi mana? Atau ni alam jadi mana? Alam itu, cunom yo. Alam ni le alam jadi mana? Atau ni le alam jadi mana? Eh, mihari tak boleh ciri, ha? Mihari nuaja le kau masih bodoh, hari lo tak hari, hari mah, asyik, mah belum ni yo, tau saja lo, kuali dalam barang nuari. Hah? Nuah dia lah. Eh, ayuh tamu, mesti tamu mati dia. Mati ujuk apa? Lomba mati tamu si dah, tamu mati dia kau. Hah? Hari mah, mino le, nuah dia le kau, tamu mati dia, nuah dia le kau, tamu mama si mu. วันนี้วันนี้อ๋อเสียแล้วมาเมียไปไหนเด็กเขาหนีลีกแต่โมบารียาแม่เนี่ยเดียวอ๋อจันโอรุไปไหนไปอีมาจันโอรุหนีกูเนี่ยอันไหนหนูไม่พูดจะเจ๊งเงี้ยบารียาโอเคเดียวไอ้ดอกอันไหนหนูไม่พูดจะเจ๊งเงี้ยเลยขมาจันโอรุอามาเมียไปเองแล้ววันนั้นมีบ้าวันนั้นใช่ยังวันนั้นมีบ้าเนี่ยเฮ้ยเดี๋ยวมาละโอเคแล้วจะมุสักครั้งจีเราเหมาปั้นดูเอกาวินเนี่ยหนีวีดอกเปียยาโก้ช่วยพลายกันยาวกว่าพี่
กุเซยโอดาลีวาดูเรงวยดูอะไรโอเคดีเดียวหาซาลีโรเมียนเปียตะเก้ปงโดมัสซาลีดิเนดูโอเคนาวซงซัวอุบมาอุบมะยาลีดิเนโอเคเนาะไทยแลนด์เปียลงลีเป็ดตัวโอเคไอ้แล้วเจอดีซีซีนี้โกญีปั่นโบดิปกุเมียวแลจอญาเปียดิโอเคกุเซยครับเนี่ยดีซีซีนี้โกญีปั่นโบปี้ดาก็รออรามินจีอสิเมจินซินอาซีဖြစ်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ ออรามินจีကိုကျွန်တော် USA မှာထုတ်လုပ်ပြီးတော့ဟုတ်ကဲ့เนาะအေမရီကယ်ပရော့တက်လီမိတက်ကတင်းတင်းဖြန့်ချီထားတယ်ခင်ဗျာအော်ဒီလိုလားဟုတ်ကဲ့အဲ့ဒီออรามินจีကိုဟုတ်ကဲ့တော့မာယူဖို့အတွက်စက်ွယ်ခြင်းပါလေဆိုရင်တော့ဟုတ်ကဲ့ဖုန်းနံပါတ်3719တုံညာတုံညာတုံညာ604လေးကိုစက်ွယ်မာယူလိုက်ပါဒါတွေမဟုတ်ပါဘူးဟုတ်အမျိုးမျိုးအနေနဲ့စေးဆိုင်တိုင်းမှာလဲသွားရောက်ပြီးတော့ Where you are below Java, Kamia. Tayo Kanatan Swan, Sichuan Lamu, Oraminchigo, Tonja Bazo, Pau Java, Kamia. Yoshide, I don't know. Pay the gale. Buruaro, Chamia Pimle. Okay. No, Buruaro, and I was Ramle. I don't know. Do Lodo Lone, and you want me, Okay. Me does you know, I get him to Jowly. Hopefully. Hodera. ကျွတ်ဒီလိုအချိုးကြိုက်တယ်ကျွတ်အချင်းကြိုက်တယ်ဟုတ်တယ်အဲ့တော့ဒီပြက်လုံးပြက်သားပေါ်မှာလည်းသူတို့ကျင်းကိုပဲအဝေမတက်ဖြစ်ဟုတ်တယ်အဲ့တော့ကျွန်တော်စီအမှတ်တွေရောက်လာပါပြီဟုတ်တယ်ပရိသတ်ပေးတဲ့အမှတ်နဲ့ဒိုင်းနူးတွေပေးတဲ့အမှတ်နဲ့နော်အတူကြပါသေးတယ်လို့ပဲကျွန်တော်ဆုတောင်းပါတယ်ကဲအဲ့တော့ကျွန်တော်တန်ဖို့ဆိုတဲ့ခေါင်းစဉ်အောက်ကနေဟုတ်ကဲ့တကယ်တန်
Yeah. Then we want to know we do. Tambo, so the council of Ghana Biro, Pyamel Win Tore, Kaliri, Magaro. They are the Senate. Toma Bakamya. Number head one. Number head one. Okay, today I see you are one to know we do. Kuzia Ghana Biro, Suchimi Bibakamya. Okay.
ပေးအရန်အတွက်စင်မြင့်မော်မှဖိတ်မှန်တကားပြုရပါတယ်ခင်ဗျာပွဲစဉ်၁၄ရက်နော်ပထမစုဒုတိယစုကိုစုချင်းပြီးကြပြီနော်လူရှင်တော်စတားကိုချစ်မြတ်လို့ကြတဲ့ရည်စရာကမှမြန်လို့တွေ့တာကြတဲ့ပိတ်တာပေါ့ကျွန်တော်တို့ဒီရှင်တော်ရွှေဖလားအစင်ကနေပြီးတော့ကျွန်တော်တို့မိသားစုတွေအားလုံးကြိုးစိုးလှည့်ပါခင်ဗျာမာတာပညာသွန်ဤညတို့တဲ့မြမမာတာပညာသွန်ဤညတို့တဲ့မြမအသက်ရှင်ချမ်းမာတာများဟုရဒီလက်ချမ်းများနဲ့လူရှင်တော်စားမပြတ်ဒီနေပါများဝါဟာဟာSPA Star Tu shin pyeong